ဲ့ဒီပြဿနာအရင်ကစားတော့ရှိရတော့ရှိတယ်အဲ့ဒါကြောင့်မလို့ဟိုမင်းသမီးအများစုကလည်းရိုက်တယ်ဆိုလို့ရှိရင်ဇက်လန်ဇက်အင်ကိုကြည့်ပြောရိုက်တာများတယ်ပြီးတော့ senior ဆိုလို့ရှိရင်တော့အရှိမထိုးတာများတယ်ပေါ့နော်အရှိမထိုးတာများတယ်ဒါမဲ့လောက်ကပေါ်မူတည်ပြီးတော့လည်းအရှိနောက်ကွဲတာမျိုးလေးလည်းရှိရပေါ့ဒါသာတော့များတော့ဖြစ်ရခဲ့တာတော့တယောက်ထဲရိုက်ခဲ့တာများတယ်ဆိုတော့အဲ့ပြဿနာတော့မကြုံခဲ့ဘူးစိမအကောင်းဆုံးရှိတဲ့ဒီဇိုင်းနာကိုထိတဲ့ဝယ်ဆောင်မှုမှာအမှန်ကန်ယုံကြည်မှုမှာရှာတဲ့အိမ်မက်ထင်ကစိတ်စားတယ်အမြဲထာဝရကံကောင်းခြင်းတွေယူဆောင်လာမယ်လက်ကီတိုင်းမစစိတ်ဝယ်မယ်ဆိုစိန်တို့ရဲ့တခင်စိန်လက်ကားပြီးရင်လက်ကီတိုင်းမစကအမြဲကြိုးစုံနေပါတယ်အဲရုပ်ရှင်ကားလည်းတော်တော်များများလေးရိုက်ခဲ့ပါတယ်ဗီဒီယိုကားဆိုလည်းအများကြီးရိုက်ခဲ့တယ်ပေါ့နော်ဒါပေမဲ့တင်စားရဲ့အောင်မြင်မှုတစ်ခုကတော့အဲပြောရရင်ပရိသတ်တွေရဲ့ရင်ဘတ်ထဲမှာနေရာလုံးဝဆွဲနေတဲ့နေရာတနေရာတစားမရခဲ့ဘူးအခုဆိုပြောမယ်ဆိုလို့ရှိရင်မအူဝဲတို့မတတ်မုံလို့ဆိုတော့အခုအချိန်မှာပရိသတ်ရှေ့မရောက်လာပြီမဲ့လဲသူတို့ရဲ့လုတ်ခဲ့တဲ့ကာရိုက်တာတွေရောလုတ်ခဲ့တဲ့တက်တန်တွေရောအများကြီးကပရိသတ်ရဲ့ရင်ထဲမှာရောက်နေတယ်ပေါ့နော်အဲ့တော့ကြောင့်မလို့သူတို့ကမပေါ်လာခြင်းနေရင်ထဲမှာရှိ ਉ ရှိရဲ့အဲ့လိုမျိုးပေါ့တင်သားတို့ကျတော့လုတ်ခဲ့တဲ့ခုနှစ်နှစ်မှာလုတ်ခဲ့တဲ့ဇက်ကွက်တွေကလည်းပြောမယ်ဆိုအရန်လည်းမစုံသေးဘူးပရိသတ်ကိုအကောင်းစားကြီးပဲလဲအရန်ကောင်းနိုင်ကြီးပဲလဲမချပြနိုင်ခဲ့ဘူးချတော့ချပြရတယ်ဒါပေမဲ့ဟိုနဲတယ်ပေါ့နော်အဲ့တော့ပရိသတ်ရင်ဘတ်ထဲမှာနေရာတစ်ခုအခိုင်မာမရက်တည်နိုင်ခဲ့ဘူးပေါ့နော်အဲ့တော့အောင်မြင်မှုလို့ပြောမယ်ဆိုလို့ရှိရင်တော့90လောက်ပဲရခဲ့တယ်လို့ channel လုံးဝဂိတ်ဆုံးထိမရောက်ခဲ့ဘူးအဲ့တကြောင့်မို့ကိုရိုးကိုတတ်မှတ်မယ်ဆိုလို့ရှိရင်တော့တကယ်မပြောပြတတ်ဘူးအကောင်းဆုံးကိုလုတ်ခဲ့တဲ့ချိန်မှာဝါနာပါတဲ့အတွက်အကောင်းဆုံးလုတ်ခဲ့တယ်အဲ့အတွက်အောင်မြင်မှုလည်းအထိုက်အလျောက်ပေါ့နော်အထိုက်အလျောက်နေရာတနေရာရခဲ့တယ်ပေါ့အဲ့လောက်ပဲကိုသင်တယ်ဟုတ်ကြုံခဲ့ဘူးပါတယ်အဲ့ဒါကြောင့်လည်းတာနောက်ပိုင်းမှာကိုအဲ့လိုအပြိုင်နေတိတ်ပြီးတော့တွဲမရိတ်ခဲ့တော့ပေါ့နော်အဲ့လိုအစကစားစင်းစင်းညာဖက်ပြီးတော့မှဒါက main ဆိုလို့ရှင်တော့ main ဆိုရင်နာမည်လေးထားတဲ့ဟာသူကလည်းသူတတ်မှတ်ချက်ကတော့ရှိပြီးသားပေါ့နော်တခါတလေကျတော့လည်းဇက်လက်အပြောင်းလဲဇက်ညွန်ပြောင်းလဲဖြစ်သွားတာမျိုးဆိုလို့ရှင်တော့လည်းတမျိုးတစ်ခုဖြစ်လည်းဖြစ်နိုင်တာပေါ့နော်အဲ့လိုဆိုတော့တိတ်တော့မပြောတတ်ဘူးတခြားလူတော့ senior ဆိုလို့ရှင်တော့အဲဘလို့လဲဆိုရင်အရင်တော့ကိုင်းမှာ shooting တခုတည်းမှာစုံနေဆိုလို့ရှင်အရင်တော့မခိုင်လေးနဲ့လည်းရိတ်ခူးတယ်မခိုင်နဲ့ရိတ်တော့ဆိုလို့ရှင်လည်း shooting ရောက်ပြီဆိုတာနဲ့မခိုင်လေး morning မှာ selfie ဖိလာမှာအဲ့လိုမျိုးနှုတ်ဆက်တာလေးလည်းရှိတယ်ပြီးတော့ကိုသက် senior ကြားရလူတွေဆိုလို့ရှင် shooting မှာတွေ့ရဆိုရင်ဒီကားထဲမှာပါပါမပါပါကိုကသွားပြီးတော့နှုတ်ဆက်တာရှိတယ်အဲ့လိုအခုချိန်ထိလည်းအပြင်မှာတွေ့ရဆိုလို့ရှင်လေကိုကအရန်ဒီအမှုပညာဝါနာပါတယ်လို့ဆိုတော့စီနီယာတွေဆိုရင်တွားပြောနှုတ်ဆက်ဖြစ်တယ်ဒီတလောကထဲအချင်းချင်းဆိုတဲ့ feel မျိုးဖြစ်နေတာဆိုအဲ့ဒီပြဿနာအရင်ကစားတော့ရှိရတော့ရှိတယ်အဲ့ဒါကြောင့်မလို့ဟိုမင်းသမီးအများစုကလည်းရိုက်တယ်ဆိုလို့ရှင်ဇက်လန်ဇက်အင်ကိုကြည့်ပြောရိုက်တာများတယ်ပြီးတော့စီနီယာဆိုလို့ရှင်တော့အရှိမထိုးတာများတယ်ပေါ့နော်အရှိမထိုးတာများတယ်ဒါပေမဲ့လုတ်ကွက်ပေါ်မူတည်ပြီးတော့လည်းအရှိနောက်ကွဲတာမျိုးလေးလည်းရှိရပါတော့ဒါတော့များတော့ဖြစ်ရခဲ့တာတော့တယောက်ထဲရခဲ့တာများလဲဆိုတော့အဲ့ပြဿနာတော့မကြုံခဲ့ဘူးဆာလုံးတဲ့အချိန်မှာတော့ရိုက်ခဲ့ဘူးတယ်အဲ့လိုအပြိုင်လေးရိုက်ခဲ့ဘူးတယ်ဒါပေမဲ့အဲ့ချိန်ကစားလဲဘလို့လေးထိုးမှလဲဆိုတဲ့ဟာကိုလည်းအရင်ကလည်းမိခဲ့ဘူးအကြီးအမှုပညာလောကမှာဓာမျိုးလေးတွေကခဏခဏလဲဖြစ်တဲ့ဇက်အိမ်ပြောင်းသွားတာမျိုးတွေလဲခဏခဏလဲကြုံဘူးတယ်ကြားဘူးတယ်ဆိုတဲ့အခါကျတော့အဲ့ဒါမျိုးလေးလဲဟိုကြိုပြီးပြောထားတာလဲရှိရပါတော့အဲ့တော့နောက်ပိုင်းမှကျတော့ကိုလဲနာမည်တစ်ခုလဲရလာတဲ့အခါမှကျတော့ဟို producer တွေကလည်းလေအဲ့လိုမျိုးငားပြီဆိုလို့ရှိရင်အဲမင်းသားကဒီကြောင်မင်းသမီးကဒီကြောင်သူတို့တတ်မှတ်ချက်ကလေးနဲ့သူတို့ငားတာဖြစ်တဲ့အတွက်ကြောင့်လို့အဲ့လိုနာမည်အရှိန်အောင်အဲ့လိုမျိုးဘာလေးရတော့အာမကြုံတော့ဘူးပေါ့နော်တခါစီကျရင်အမားအရင်ဖြစ်သွားတာလဲဖြစ်ကောင်းလဲဖြစ်နိုင်တယ်အချိန်လေးပေါ်မူတည်ပြီးတော့မှဒါမျိုးလေးတွေဖြစ်တာဆိုတိတ်တော့မပြောပြတတ်ဘူးအဓိကတော့ကိုလက်မခံငင်ကစားအရင်ဆုံးအသေးချာလေးမေးတာကတော့အကောင်းဆုံးပဲလို့ထင်တယ်ဒါပေမဲ့ဒါတော့မှဒါမျိုးတော့မှတခါတလေကျရင်ဇက်အိမ်ကြီးပြောင်းသွားတာမျိုးရှိတယ်အဲ့တော့တိတ်ပြီးမပြောပြတတ်ဘူးဟုတ်နာမည်ရေးကြည့်ရပေါ့နာမည်ရေးကြည့်ရဆိုတော့နာမည်ကောင်းနဲ့ပြည့်တဲ့ရင်ထဲမှာအကြံဖို့ရေးကြည့်ရတခါလေးကြားလို့ရှိရင်ဆိုရှိရလေနော်သူကနာမည်ကတော့ကြည်ပါတယ်ဒါပေမဲ့အဲဒီမင်းသမီးကလေဒီလိုမျိုးဒီမင်းသားကလေဒီလိုမျိုးအဲရှူတင်မှာဒီလိုခြေရပါညာဆိုတော့နာမည်ကလည်းကောင်းတာမျိုးမဟုတ်ရှူတင်မှာနောက်ကျတယ်ဆိုတော့နာမည်မျိုးကလည်းကောင်းတာလည်းမဟုတ်ပေါ့နော်အဲ့တော့အလုတ်ကောင်းလုတ်တဲ့စင်းစင်ညာပေါ်မှာလည်းစိတ်ဝင်စားပြီးတော့မှဖက်ပြီးတော့မှကိုယ်နဲ့လုံမဲ့လူတွေအကုန်လုံးကိုအဲ idea လေးတွေမျှပြီးလုပ်တယ်ဆိုလို့ရှင်တော့ဒါနာမည်ကောင်းတဲ့ channel တော့ကြောင့်မလို့လုံရတာ gain ရတာအကုန်လုံးအဆင်ပြေတာပေါ့နော်အဲ့လိုမျိုးလေးလည်းနာမည်ကောင်းကတော့ထိဖို့ကတော့လူပဲပေါ့